ဒီခံခွန်းလုံးမေးပြောက်ခိုင်းလို့ပြင်းပြင်းထန်ထန်ဝေဖန်ခံနေရတဲ့တီတကူဆရာတော်ကြီးတီတကူဆရာတော်ဖျားကြီးဟာဝင်းနေမိတာယုံဆရာတော်ကြီးကိုစစ်တပ်ကပြစ်ခတ်တပ်ဖြတ်ခံရပြီးဝင်းနေမိတာယုံဆရာတော်ဖျားကြီးဤတပည့်တန်ဃာများနှင့်တကာတကာမများကိုတီးခံခွန်းလုံးမေးပြောက်ဖို့ဩဝါဒမင်ကြားခဲ့တဲ့ဗီဒီယိုဟာလိုင်းပေါ်တွင်နှင်းနှင်းမြဲမြဲပြန့်နှံ့ခဲ့ပြီးတီတကူဆရာတော်ကြီးကိုလည်းပြင်းပြင်းထန်ထန်ဝေဖန်ခဲ့ကြပါတယ်။ဟိုးရခင်တုန်းကတီတကူဆရာတော်ကြီးဟာတုတ်တန်တရားများကိုဗုဒ္ဓဘာသာဝင်များနှလုံးသားထဲဆွဲအောင်အတန်ဩဇာကောင်းကောင်းနှင့်ထိထိမိမိဟောပြောနိုင်မှုတို့ကြောင့်မြန်မာနိုင်ငံတကာဒဂါမများရဲ့ကြည်ညိုဖူးမြော်ပူဇော်ခြင်းကိုခံရတဲ့နိုင်ငံကျော်ဆရာတော်ကြီးဖြစ်ပါတယ်။ဒါပေမဲ့စစ်တပ်ကအာဏာသိမ်းပြီးစစ်ကောင်းဆောင်မင်းအောင်လှိုင်နဲ့ရုရှားသွားသာသနာပြုတာစစ်ကောင်းဆောင်တည်ထားကိုးကွယ်တဲ့မာရဝိဇယဖရာကိုထူးထူးခြားခြားတခြားဖရာများနဲ့မတူပဲစမိုင်းလင်းဗုဒ္ဓပြုံးနေတဲ့ဖရာဆိုပြီးပြောဆိုတာတွေအပြင်စစ်ကောင်းဆောင်မင်းအောင်လှိုင်ကိုလည်းတရားပညာနဲ့ပြည့်စုံတဲ့မင်းကောင်းမင်းမြတ်လို့ချီးကျူးမြှောက်ပင့်မှုတွေကြောင့်ပြည်သူများရဲ့အညိုအညင်ကိုခံလာရပြီးယခုဝင်းနေမိတာယုံဆရာတော်ဖရာကြီးကိုစစ်တပ်ကပြစ်ခတ်တပ်ဖြတ်တာချင်းအားတီးခန့်ခွန်းလို့မေးပြောက်ဖို့မိန်တဲ့အခါမှာတော့ပြည်သူများရဲ့ပြင်းပြင်းထန်ထန်ကဲရဲ့ဝေဖန်ခြင်းကိုခံနေရပါတယ်။ပြည်သူတယောက်ကမားနေတဲ့သူကိုမမားအောင်မပြင်ခိုင်းပဲမှန်တဲ့သူကိုအထက်ထက်တီးခန့်ခိုင်းတာမျိုးကြတော့ကျဆက်သွင်းလာလို့ခေါ်တယ်လို့မှတ်ချက်ပေးထားပြီးနောက်တစ်ယောက်ကလည်းအရှင်ဖျားဒီနေရာမှာစစ်တပ်ဘက်ကကျူးလွန်တာမဟုတ်ပဲဗုဒ္ဓဘာသာဝင်မဟုတ်တဲ့တခြားဘာသာဝင်တယောက်ကကျူးလွန်မိရင်မပတ်တတ်နဲ့မပါကကိုရော်တွေအားလုံးဒီစကားမျိုးမိမ့်မာလားဖျားလို့မေးထားပါတယ်။ဒီနေရာမှာဝင်းနေမိတာယုံဆရာတော်ဖျားကြီးမဟုတ်ပဲတီတကူဆရာတော်ဖြစ်ခဲ့ရင်တီးခန့်ခွန်းလွန်မေးပြယုံမကဘူး။အရန်ဝမ်းတာကြမှာလို့မှန်ထားတဲ့သူတွေလည်းရှိပါတယ်။မိษွေတို့အမြင်ကရောဘလို့ရှိပါသလဲ။အောက်ကကိုမတ်မှာဆွေးနွေးခဲ့ကြပါဦး။